အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ကျွန်မဖတ်ပြပေးခြင်းနဲ့ဆောင်းကလေးကတော့ဆရာမကြီးခင်နေယူရေးသားထားတယ်မုတ်ဆိုးမပုံပြင်ဆိုတဲ့ဆောင်းထဲကမုတ်ဆိုးမပုံပြင်နှစ်ကိုဖတ်ပြပေးခြင်းပါတယ်ကျွန်မနဲ့တူနားဆင်ခံစားကြည့်ပါရှင်မေတ္တဝေဆိုင်းဘုတ်ချိတ်ထားသောစတိုးဆိုင်တွင်သို့ကျမဝင်ခဲ့သည်ရန်ကုန်မြို့လေအနော်ရထားလမ်းပေါ်မှရှိသောစတိုးဆိုင်နှစ်ခန်းရဲ့ဖြစ်သည်တခန်းကဘရာစီယာကအစာအမျိုးသမီးဝိအင်းကြီးလုံကြီးစကတ်ခစ်ပေါ်ဘလောက်စ်မျိုးစုံဖြစ်၍တခန်းကအမျိုးသမီးသုံးအလှပစ္စည်းပေါင်ဒါမိတ်ကပ်ရေမွေးနှစ်ခန်းဆိုစီစပင်ဆိုစီနှင့်မျက်လုံးမျက်ခုံမျက်ခွန်ခြေသားသည့်အလှပစ္စည်းမျိုးစုံရောင်းသည်ကျမကအလှပြင်ပစ္စည်းများရောင်းတော့ဘက်မှန်ပြီးတော့များရှိရသူလျှောက်ရင်ကျမလိုချင်သောရေမွေးကိုရှာနေပါသည်အယောင်စီးရေးမလေးများမှာကောင်တာတစ်ခုတွင်တယောက်စီရှိ၍ဘလောက်စ်အဖြူနှင့်စကန်နက်ပြားများကိုဝတ်ထားသည်အန်ဒီဘာလို့ရှိပါသလဲမေးသူမှကောင်တာမှတငယ်မလေးမဟုတ်မေးမရွယ်တရားအပြာအောက်ခံတွင်အဝါရောင်ပွင့်တွင်များသွေရှက်ထားသည့်လုံညီဝိခါအပေါ်ကဘလောက်စ်နန်တာယာအင်ဂျင်နှင့်ပြေပြေအချိုးစားကြနာသောကိုလုံးပိုင်ရှင်ဖြစ်သည်စပင်ကရှေ့တွင်ဖောင်းပွားပွားလုပ်ခါနောက်မှခင်မီစတုံးတတိနှင့်နှစ်ဖူးဝော်ဆန်တွင်များကြနေသည်မှာမျက်နှာကိုပို၍ကြက်တည်းရှိသလိုပင်အသားကနှုတ်ချော၍ပါးကပန်သွေးရောင်မျက်ခုံးမျက်လုံးများကခြေသထား၍လာမသည်ဝင်ပါနေသည်နှုတ်ခမ်းသည်ရှွန်းဆို၍နှင်းစီသွေးကြွားနေသည်အန်ဒီဘာလို့ရှိပါသလဲဆိုသောတန်ကတိမ်မွေ့ချူတာလွန်၍ကျမသူ့ကိုခိတငေးမောကြည့်မိပါသည်အန်ဒီလိုချင်တဲ့ရေမွေးရှာတာပါကွယ်ဘာရေမွေးပါလဲအန်ဒီ Forever ရေမွေးလေ Redley အုပ်စုပင်မဲ့ Redley ရေမွေးမဟုတ်ဘူးတင်းနေဒီမှာရှိတဲ့ရေမွေးတွေပြလိုက်ပါမိမိရွယ်ကမှန်ပြီးတော့နောက်မှမိမကလေးကိုပြောကကျမကိုလှည့်ပြောပြန်သည်အန်တီလိုရှိတဲ့ရေမွေးကကုမ္ပဏီပြတ်သွားလို့အင်္ဂလန်မှာကိုမထုတ်တော့ပါဘူး။တက်တိုစတိုးဆိုင်ကရေမွေးတွေကကြိုက်တယ်မျိုးစားရှာကြည့်ပါဦး။တက်ကိုခွင့်ပြုပါ။ကျမကိုခေါင်းထဲငယ်ညွှတ်၍ရိုကျိုးစွာနှုတ်ဆက်၍တခြားတစ်ဖက်ထွက်သွားပါသည်။ကောင်တာကတငယ်မလေးကရေမွေးများကိုထုတ်ပြနေသည်။သူတို့ကလည်းဖော်၍တွက်လက်ပါသည်။ကျမကတီဗီထဲမှဂျပန်ပြည်ကုန်တိုက်အယောင်စီးမလေးများနဲ့ဟိုတယ်မှာအဲ့ခံကြိုးစိုးသူများတာဝန်ကျလှုပ်ဆောင်သူအမျိုးသားအမျိုးသမီးငယ်များဤဖောက်တယ်ပေါ်မှာတွက်လက်စွာကြိုးစိုးပုံရင်ကျေးတိမ်မွေးပုံစကားချိုတာပုံစစ်ဆန်ရေးကောင်းမွန်များကိုသဘောကျထားသူမြမပြီမာကအရင်လက်ပြတောင်းမှန်ခင်မှဆာ၍ပြည်သူဆိုင်ထိအယောင်စီးမလေးများမှာနေ့မျက်နှာလည်းပုတ်တိုးနေတာပဲပြည်သူဆိုင်အယောင်စီးကျနေတာပဲဟူ၍ပုံနှိုင်းရအောင်မျက်နှာကတင်မာ၍ဆစ်ဆန်ရေးကရိုင်းပြမောင်းမာကြသည်ဂျပန်စကားများကိုကြည်၍တင်နန်းပေးထားလေသလားမသိမေတ္တဝေစတိုးဆိုင်၏မင်းကလေးများဆစ်ဆန်ပြောဆိုပုံကိုကျမသဘောကျသည်အန်တီအားနာပါရဲ့ကွယ်ရေမွေးတွေထပ်မပြပါနဲ့တော့အန်တီကရှေးဆန်ပြီးရေမွေးနဲ့တင်းတင်းပဲကြိုက်တယ်ခုခေတ်ပေါ်အနံ့ပြင်းတွေမကြိုက်ဘူးခွင့်လွှတ်ပါကွယ်ကျမကပင်အာနာလာ၍ကလေးမလေးများထံရေမွေးမွေတော်လဲကိုလင်းအလှရေတစ်ခုဝယ်လိုက်ပါသည်ပြန်လိုက်ပါဦးမယ်သမီးရေဟုတ်ကဲ့ဒီနောက်လဲကြွားခဲ့ပါအယောင်မင်းကလေးကခြေငန်းစွာပြန်လဲပြောလိုက်ပါသည်ကျမကမေတ္တဝေဆိုင်မှအထွက်အန်ဒီဝယ်ပြီးပါပြီလားတတူဆိုင်ကိုနောက်လဲကြွားခဲ့ပါဦးအန်ဒီကြိုက်တဲ့ရေမွေးမျိုးလဲရအောင်တက်စူးစမ်းပြပါဦးမယ်ဆိုင်ဝါထီလိုက်တာပို့ရင်စကားပြောလာတော့ထိုမျိုးသမီးကိုကျမစိတ်ဝင်စားပါသည်ဒီလိုနဲ့ကျမနဲ့တက်ဆိုသောမျိုးသမီးကရှင်းနီးလာခဲ့ပါသည်အလှပစ္စည်းဝယ်စရာရှိရင်သူတို့ဆိုင်မှာပဲဝယ်သည်သူ့အကြောင်းကိုလည်းသိလာရသည်မိသက်ဝေကသားတယောက်သမီးတယောက်မိသူ့သားငယ်ကိုဝင်ရှိစဉ်မှာခင်မွန်းတဲ့ဆုံးမသွားချိန်မှာသမီးကြီးကနှစ်နှစ်ရွယ်
ယခုကလေးများအထက်တန်းရောက်ပြီးမနက်ပိုင်းကလေးများကိုကြောင်ပို့ပြီးသူ့စတိုးဆိုင်ကိုရောက်လာသည်စတိုးဆိုင်မှာမန်နေဂျာအမျိုးသမီးလည်းတသက်ရှိပင်မယ်ဝယ်သူလာရင်သူနှင့်ကြုံသည့်အခါဝယ်သူကိုဖော်ရွေစွာဆက်ဆံ၍မိတ်ဆက်တတ်သူအသက်ကတော့50ကျော်လောက်ရှိပင်မယ်သူကအရွယ်တင်နှုတ်ပြပါသည်အပြင်ဆင်ကလည်းချိုးကြသည်ကျမမှာသူနှင့်အယောင်စေးမာလီများ၏ဆက်ဆံမှုကိုသဘောကျ၍ဖောက်တဲ့တယောက်ဖြစ်လာသည်ကျမတို့ရက်ွက်ကရန်ကုန်စင်ကြေးဘုံမြမရက်ွက်ကိုချံကိုဝင်းနှင့်အိမ်ဆောင်နေသူများသည်အိမ်များကတထက်တိုက်လုံးချင်းနှင့်ပြင်နောင်အိမ်များများပါသည်တိုက်မြင့်ကြီးများချံကျဲကြီးများမရှိပါချံကျဲကလည်းပေ40ပေ60များ၍အလွန်ဆုံးချံကျဲကြီးမှပေ100လောက်ပဲတစ်ကွက်နှစ်ကွက်ရှိသည်တချို့ပေ20ပေ40ပြင်နောင်အိမ်လေးများရှိ၍ကိုချံလေးနှင့်ကိုတတရရရနေသောအေဂျန်သည့်ရက်ွက်ဖြစ်သည်ကျမတို့ရက်ွက်ထိတ်ကဝေပုံလကြောင်းတွင်ကျမနနက်ဖက်ဆုံးဖို့ပြီးအပြန်ကျမတို့အိမ်ရှိမျက်ဆောင်တို့တထက်တိုက်ရှိတွင်ကားနီလေးတစ်စီးထိုးဆိုင်လာသည်ကားကိုမောင်းလာသူမှာမိသက်ဝီကားပေါ်မှဆင်းကကျမကိုနှုတ်ဆက်သည်အန်တီရဲ့ဒီမှာနေလားဟုတ်ပါရဲ့ကွယ်ဟိုအိမ်ကအန်တီအိမ်ပေါ့အားရင်ဝင်ခဲ့ပါဦးကျမကကျမအိမ်ကိုလက်ညှိုးထိုးပြလိုက်သည်။နောက်မှလာမယ်။အခုလိုကိစ္စလေးရှိသည်လို့သွားအောင်မယ်။သူကဖြက်လက်စွာနှုတ်ဆက်၍ဥပဘွားတို့တစ်ထပ်တိုက်လေးကိုဝင်သွားပါသည်။ကျမအိမ်ပြန်ရောက်တော့မက်ကြီးမြကိုတွေ့ရသည်။အန်တီဖုန်ကြီးကြောင်းသွားတယ်ဆိုလို့စောင့်နေတာ။အေးကွယ်မက်ကြီးမြပြန်လာပြီလား။ဘာရီပါသေးလဲ။ငခုငပိကောင်ကောင်းနေ။နှစ်ချို့ဆိုတော့နှက်တယ်ငရမ်းကြောက်စပေါ့လဲပါတယ်အန်တီကျဲတဲ့လောက်ယူပေါ့ကျန်တာကိုစိုက်သွင်းမယ်ဒီတစ်ခါကောအဆင်ပြေလားပြေတယ်ဆိုရမှာပေါ့အထဲပေးထားတာတွေကတချို့ကငပိငချောက်ပေးပေးမယ်တချို့ကငွေနဲ့ချေလို့အန်တီရေဦးလေးဥပဘွားကြွေးကြည်တော့မယ်မကြည်များကကျမအိမ်နှင်းတလန်းကျော်မှနေသည်ရန်ကုန်မှအဝဲထဲများယူကညောင်လေးပင်ကိုသွားရောက်သည်ညောင်လေးပင်ဆို၍မြို့ကြီးပေါ်ကဆိုင်ကြီးများတွင်ရောင်းသည်မဟုတ်သူ့မျိုးများရှိရာလေတော်သို့သွား၍တောရွာကလူများလေသမားများကိုငပိပေးငချောက်ပေးပေးသည်လေသမားများထံကသူကစပားကိုမယူခြင်းစပားရောင်းဝယ်ကအရင်းနှီးများရသည်လေသမားများထံမှသူတို့ကိုယ်တိုင်လုပ်သောလေငခုငပိများကိုသူ့ထယ်များနှင့်လဲသည်ဆိုပါတော့ငချောက်လုပ်သူများထံကသူ့ထယ်နှင့်ငချောက်လဲလဲသည်ရန်ကုန်ရောက်တော့ငပိငချောက်များကိုပြန်ရောင်းသည်အန်တီသိပါရယ်အရင်ကဆိုကျမဘာသာကျမလဲပတ်ပါတယ်မနေ့ကအကြီးမမင်္ဂလာဆောင်ပေးရအငယ်မဆေးကုရနဲ့မနေ့ကငွေတော်တော်ကုန်သွားတယ်ဒါကြောင့်ဦးလေးဥပဘွားစီက3000ဆွဲရတာခုတစ်ခေါက်ကြေးပြီပေါ့တားကလည်းမိုးရေကဖြင့်ဆက်ရုံမှအလုပ်ရပြီမကြီးများသည်အသက်40လောက်ရှိပင်မဲ့လေတော်ချောင်းတော်ဆင်ရသူမို့တနခါထူထူမျက်နှာဖိုထားသည်အသားလက်လက်မျက်လုံးကဝိုင်းဝိုင်းမျက်ခုံးကတော့ဆွဲထားသည်နှာရမ်းမပေါ်လှပဲမဲ့သူ့မျက်နှာနှင်းလိုက်ဖက်သည်ကိုလုံးကိုရေကကြော်ရှင်းသည်မဆိုသာပဲမဲ့တုတ်တုတ်ခိုင်ခိုင်နဲ့ဖြက်လက်တွက်လက်သည်ကျမကငခုငပိနှင့်ငရမ်းချောက်ကိုလွန်ကျ၍သူကအိုးဖြားဖြားလာရောက်ခြင်းမှာသူ့ယောက်ျားဆုံးကလေးကသူ့ကိုကြီးကိုရာကိစ္စသားသမီးလေးတွေကိစ္စကအစတိုင်းမင်းတည်း၍ကျမနှင့်ဆွေမျိုးလိုရင်းနေသည်သူ့သားသမီးသုံးယောက်အရွယ်မတိုင်ခင်ကသူ့ခင်မွန်းဆုံးသွားသည်ဒီကလေးတွေကြောင်းထားရာအလौရှာပေးရနှင့်မက်ကြီးများဖက်ဖက်မောနေသည်ယခုမှ9တန်းအောင်ပြီးဆက်ချုပ်နေသူအကြီးဆုံးသမီးကယောက်ျားရ၍ပြည်ကိုပြောင်းသွားသည်အလမကတန်လျင်ဖနှက်ချုပ်ဆက်မှအလौရသည်ဒါကသူ့ယောက်ျားလုခဲ့သောမိုးရေကဖြင့်ဆက်ယုံမှအလौရသွား၍မကြီးများအသက်ရှူချောင်သွားသည်သူ့လောက်ကအချဲနှင့်ငပိငချောက်ဖလဲရောင်းဝယ်သည်ဆိုပါတော့သူ့ဟာနှင့်သူကြည်ကြည်လက်လက်သုံးဆွဲရပါသည်သူပြောသလိုပဲမနှစ်ကသမီးကြီးလက်ထက်ပေးရသမီးငယ်မမနှင့်သူငွေရင်းရော့သွား၍ဥပဘွားထံမှငွေချေရသည်ဥပဘွားသည်လည်းကုံသေးတူဖြစ်၍မင်္ဂလာဆေးမှအထဲလက်ကားဆိုင်ဖွင့်၍ရောင်းသည်သူသမီးရီရီတန်းနှင့်ကြည်ကြည်တန်းကဆိုင်ထိုင်သည်သူကတော့အိမ်မှာအနေများ၍တခါတလေသမီးများကိုတွားကြည့်သည်ရခင်ကတော့သူကိုယ်တိုင်ဆိုင်ထိုင်၍သူ့ဇနီးဆုံးပြီးမှအိမ်မှာအနေများသည်
ဥပပွားကျွေးကကြေးပြီပေါ့ကျမကမကြေးများကိုမေးလိုက်ဤဒီတစ်ခေါက်မှကြေးပြီဆိုပါတော့နည်းနည်းစီဖက်ဆက်တာအိုးလေးကလက်ခံလို့တော်သေးတာပေါ့သူသမီးတွေကလည်းအထဲတွေအစ်စ်ပေးအဟောင်းယူပေးတယ်လေခုတစ်ခေါက်ကျွေးလဲကြေးငွေနဲ့ဝယ်သူတွေစီကငွေရတော့အထဲကိုလက်ငင်းဝင်နိုင်သွားပြီကြည်ကြည်တန်းတို့ကိုကျေးဇူးတင်ရသေးတယ်ကျမကငပိ90သားနဲ့ငရမ်းကြောက်တပိတ်သားယူလိုက်ပါသည်ဟိုဘက်ရင်ကတော့ငွေတင်ယူချင်းယူမယ်ငပိထားခဲ့ပါလားဟုတ်ကဲ့ငါ6တော့အန်တီယူပြီးရင်အခုတပိတ်သားကြံမယ်အဲ့ဒါဦးလေးဥပဘွားကိုသွားကြတော့လိုက်အောင်မယ်အန်တီရဲ့မိတ်ဆွေလိုချင်အိမ်မှာရှိသေးတယ်လေကျမလာပို့မယ်အေးပေါ်မေးကြည့်အောင်မယ်ကဲအန်တီနဲ့အတူထမင်းစားသွားဖုန်ကြီးကြောင့်ထမင်းပို့နေမှလို့ဟင်းတွေပို့ချက်ထားတယ်ထိုနေ့ကမကြည်မြထမင်းစားပြီးမှငရမ်းကြောက်တုတ်ကိုဆွဲကဥပဘွားရင်ထွက်သွားပါသည်ဥပဘွားမိသားစုနှင့်ကျမအီလန်းမှနေလာခဲ့ကြသည်မှကြပြီသူဇနီးမဆုံးခင်ကလေးကဆွေမျိုးလိုရင်နေကြသည်သူဇနီးတဲ့ဒေါခင်မေကကျမလက်ထဲမှာပင်အသက်ပြောက်သည်ဆိုရမည်သူအသက်ရှင်စဉ်ကတမီးများနှင့်ကျမအိမ်ကိုဝင်ထွက်၍စားအိမ်တောက်အိမ်ဖြစ်နေသည်တမီးများကမေးဆုံးပြီးမှဆိုင်မထွက်ရတော့ရဲ့ညဘက်များတွင်ကျမအိမ်လာလေတဲ့သည်လက်ဖက်တုပ်ချင်းတုပ်နှင့်ရင်းနှွေးချမ်းတောက်ခါသူတို့မင်္ဂလာဆေးအတွေ့အကြုံများကိုပြောပြတဲ့သည်ဈေးရောင်းဖော်၍သလိုမကြည်များတို့လိုငွေရင်းနေသောကုန်တယ်လေးများပေါငဲ့ညာ၍အသေးပေးအဟောင်းယူလုပ်ပေးတဲ့သည်ကျမမတစ်ဆင့်မကြည်များကအဆက်အသွယ်ရကကြည်ကြည်တန်းရီရီတန်းတို့ဆိုင်ကအထည်များယူခြင်းဖြစ်သည်ငွေကြေးနှင့်ပတ်သက်၍မကြည်များကမှန်မှန်ကန်ကန်ဆက်ဆံသောကြောင့်ကြည်ကြည်တန်းတို့ကလည်းအထဲအကျွေးပေးရသည်မကြည်များဖို့ဥပဘွားတို့တားဖမှာကျေးဇူးရှင်မင်းဖြစ်သည်ဥပဘွားကတော့နနက်ခင်းဒုတ်ောက်တစ်ချောင်းနဲ့လမ်းလျှောက်ထွက်တည်ကိုတော့နေတိုင်းတွေ့မိပါသည်သူ့ဇနီးရှိစဉ်ကလိုကျမသူတို့အိမ်ကိုမကြခဏမသွားတော့ပါကောင်းနာရလျင်ဝေငှကျင်သောမြမအိမ်ကြီးချင်းထုံစံတိုင်းကျမကခြေရင်းချံမှဒေါငွေတင်ကိုလှန်ခေါ်မိသည်သူကလည်းဘာမဆိုအိမ်ကြီးချင်းပိသားစွာအကူအညီပေးတယ်လို့ဆက်လဲဆက်ဆူရသည်မဆုဘာကိစ္စရှိလို့လဲဒေါငွေတင်ရောက်လာကမေးလိုက်သည်ဘာကိစ္စမှမရှိပါဘူးမကြည်မြပြန်လာလို့ငခုငပိနဲ့ငရမ်းကြောက်ပါလာတယ်စားပေါ့လို့ဒေါငွေတင်လိုချင်လားကျမမှားပြီမင်းသူခုဥပပွားရင်သွားတယ်ဒေါငွေတင်ကမသိသေးသောစပွဲပေါ်ကငပိငချောက်တို့များကိုကြည်လိုက်ရင်ပြောနေသည်ငါပိပို့တလေငါချောက်ပို့တလေနဲ့မဆူရေရှင်ဟာမကတိတ်မဟန်ဘူးအကိုကြီးစီကဘလောက်များချူချမလဲမသိဘူးဒေါငွေတင်စကားကြောင့်ကျမအာအသင်သွားသည်ဒေါငွေတင်ရဲ့ကလေး၃ယောက်အမေမုံဆိုးမတယောက်ရိုးရိုးသားသားရှာဖွေစားလာတာပဲသူ့ကလေးတွေလက်လော့မှသူ့လည်းအသက်ရှူချောင်းတာပါဥပဝါစီကသူ့ငွေ3000ချေးတာမှန်ခုပတ်မှငွေကြေးသွားပြီတဲ့သူပြောပြပါတယ်ကျမကကျမနှင့်မျိုးတူဘွားတူမကြည်များဘက်ကရှင်းလင်းပြောပြနေသည်အေးပါလေမဆုပြောသလိုပဲဖြစ်ပါစေကျမငရမ်းချောင်း90သာယူမယ်ဘာပဲပြောပြောမဆုရဲ့မုတ်ဆိုးမှဆိုတာအနေထိုင်လဲစင်ကျင်ရသည်တယ်ခုတော့ဥပဘွားရင်သွားတာရေးထွက်မတက်ပဲကျမရင်ထဲကတော့ဒီစကားကြားရသည်ကိုမကြည်များအစားမခံမရနိုင်ဖြစ်မိသည်ဒါပေမဲ့ပါမဒေါငွေတင်ကိုပြန်လဲမချေပါတော့ပဲကျမယူထားသည့်ထဲမှငရမ်းကြောက်90သားခွဲ၍ပေးလိုက်ပါသည်အတော်ပဲကိုပါတန်းပြန်လာရင်ရင်းနှွေးချမ်းနဲ့ငရမ်းကြောက်ကိုကျွေးမယ်ဆိုကနှုတ်ဆက်၍ဒေါငွေတင်ထပြန်သွားပါသည်ကျမလည်းယခုတလောအပြင်းမထွက်မီမကြည်များကလည်းပေါ်မလာသည်မှတလားလောက်ရှိသွားပြီညောင်လေးပင်ကိုသွားပြန်ပြီထင်ပါရဲ့တနေ့တွင်ဒေါငွေတင်ပေါက်လာသည်မဆူရေရှင်ဟာမဆေးုံရောက်နေပြီဒေါငွေတင်ပြောစကားကြောင့်ကျမအံ့အသင်နေသည်ဘသူလဲမကြည်မြလေဟင်သူဘာဖြစ်လို့မဟုတ်မှလွဲရောခလေးပြက်ကြတာထင်းနေကျမမဒေါငွေတင်စကားကြောင့်အတော်ကလေးစိတ်ပြက်သွားမိသည်စိတ်မှန်းနှင့်ဆော့ဆွဲကြသည်ကိုကျမမကြိုက်ကျမတူမှဆေးုံတက်လို့အမျိုးသမီးဆေးုံသွားတာအပြန်လှေကားဆဲမှာဥပဘွားနဲ့တွေ့တယ်။ဒါနဲ့ကျမကဥပဘွားဘာလာလုပ်တယ်လဲဆိုတော့မကြည်မြဆေးုံတက်လို့လာကြည့်ရတဲ့
ဒါနဲ့ကျမကအခန်းနံပါတ်မေးပြီးတွားကြည့်တော့မကြည်များအိတ်နေတယ်မျက်နှာကလည်းဖြူဖြော့လို့အနားမှာသူ့သမီးစောင့်နေတယ်ဘာယောကလည်းမေးတော့သွေးစင်းလွန်ပြီးတမရလို့တိမ်ထုတ်လိုက်ရတဲ့ဖြစ်မှဖြစ်ရလေကျမမကြည်များအတွက်စိတ်မကောင်းသို့တော့ဘာကိစ္စမကြည်များယောဂါကိုခလေးပြတ်ကြသည်ဟုဒေါငွေတင်ဆွဆွဲပါသည်မိမရီယောဂါဒီလိုပဲဖြစ်တာပဲခလေးပြတ်တယ်ဆိုတာတော့မဟုတ်ပါဘူးထင်တယ်ဒေါငွေတင်အိုးဟုတ်လို့သာပေါ့သူ့တာဝန်ရှိတယ်ဆိုပြီးဥပဘွားလာတာကျမကဒေါငွေတင်ကိုဆက်မပြောချင်တော့ဤကိစ္စသည်အမှုတစ်ခုသာဖြစ်ရင်ဒေါငွေတင်အကြောင်းပြချက်မခိုင်လုံမက်ကြီးများဆေးရုံတက်သွေးစင်းလွန်၍ဘိုက်ခွဲတိမ်ထုတ်ရသည်ဒါကိုဥပဘွားလာမေးသည့်ကြောင့်မက်ကြီးမြယောဂါခလေးပြက်ယောဂါဥပဘွားကခလေးဖေးဟုမက်ကြီးမြအပေါ်ဆွဆွဲသည်မှာနည်းနည်းမှကြိုးချောင်းပြမခိုင်လုံပါပဲ။ကျမသွားကြည့်လိုက်ပါဦးမယ်လီ။ဒါပဲကျမပြန်ပြောသည်။ဒေါငွေတင်ကကျမမျက်နှာထားဟန်ပန်ကိုမကြိုက်ဘူးထင်ပါရဲ့။ထပြန်သွားသည်။ဥပဘွားဤအသက်80ပြည့်မွေးနေ့ပွဲကျင်ပသည်လွန်ခဲ့သော3ရက်ခရဲကជីជីတန်းနှင့်ရီရီတန်းဖဲ့၍ကျမသွားဖို့ပြင်ဆင်နေသည်မွေးနေ့လက်ဆောင်ပေးခြင်းတိခံမှာဆို၍နနက်စောစောအာယုံဖုံးတော်ကြီးဆွန့်ကက်လျင်အချိုးပွဲထဲကရန်စနွေးမကင်းတအိုးပို့လိုက်ပါသည်လူကတော့9နိုင်လောက်မှဒေါငွေတင်နှင့်တူကျမသွားပါသည်ဟောအန်တီကြွပါကြွပါအလွန်ချိုးအေးဖော်ရည်သောအတန်ကြားလိုက်ရသည်ជីជីတန်းတို့ရည်ရည်တန်းတို့မဟုတ်မေတ္တဝေဤစီကျိုတန်းဒီဘက်ဝိုင်းကိုလာပါအန်တီသူကရှေးဆောင်ခေါ်သွား၍ကျမတို့ဧကန်းကောင်းရင်ဘက်ဝိုင်းမှာထိုင်ဖြစ်သည်ဟင်းချိုပူပူယူခဲ့ဟေးမေတ္တဝေတန်းမှာစီလွင်နေသည်ကျမတို့မဟင်းကားစားနေစဉ်ជីជីတန်းအနားရောက်လာသည်အန်တီစနွေးမကင်းပို့လိုက်တာကျေးဇူးပဲလူတွေပါကြွေးရတယ်ဟိုနှုတ်ဆက်စကားပြောကကျမတို့နာမှာထိုင်နေသည်အန်ကဲမွေးနေ့ရှင်ကြွပါကိတ်မုတ်ပေါ်ကဖျောင်းနိုင်မိမှုတ်ပြီးကိတ်မုတ်လှိရမယ်မေတ္တဝေပြောတဲ့အချိန်မှာကျမသတိပြုကြည့်မိသည်ခေါင်းရင်ဘက်ဇပွဲကုံပေါ်မှာမွေးနေ့ကိတ်မုတ်ကိတ်မုတ်ပေါ်မှာဖျောင်းနိုင်တေးသေးလေးများမေတ္တဝေကမိညှိပြီးအနားတွင်ထိုင်နေသောဥပဘွားကိုဆွဲခေါ်လိုက်သည်ဥပဘွားသည်ကြောင်စီစီနှင့်ဖျောင်းနိုင်များကိုမိမှုံလိုက်၏ပရိသတ်ကမင်္ဂလာဇေပရိသတ်နှင့်ရက်ကွက်ပရိသတ်ဆိုပေမဲ့ပူဆန်ကြသည်မဟုတ်မိသက်ဝေတယောက်ပဲ Happy birthday to you ဟုဆို၍လက်ခုပ်တည်သည်ဒီတော့မှအာနာပါနာတယောက်နှစ်ယောက်ကလိုက်တည်သည်ဥပဘွားကပြုံးဖြည်းဖြည်းနှင့်ကိတ်မုတ်ကိုလှီး၍တက်ကပကံပြားတဲ့ထဲကပရိသတ်များကိုကြွေးသည်ရီတန်းကကျမနာနာကဲ၍တွေ့လားအန်တီမင်းသမီးလုတ်ပုံကသူကအင်ရှင်ကြနေတာပဲဟိုတီရိုပြောလိုက်သည်ជីជីတန်းကညမကိုဝင်ထိန်လိုက်သည်မိပောက်ကြရီမပြောနဲ့ဆိုပြီးရီတန်းဒီစကားမဆက်တော့ဒီမျိုးသမီးကဘဲရလေဒေါငွေတင်ကမမြင်ဘူးသလိုကျမအနာကမိလိုက်သည်မိတက်ဝေစတိုးဆိုင်ပိုင်ရှင်တက်ဆိုတာပေါ့သူကားနေလေးနဲ့ဥပဘွားရင်ခဏခဏလာနေတာသားတော်ဒေါငွေတင်မမြင်မိဘူးထင်တယ်သူသည်ပါဇက်အဟောင်းသားနှင့်မေတ္တဝေလှကိုငေးရာကြည့်နေသည်မေတ္တဝေကငွေကြီးပေါက်အပြာရင်ဝန်းစက်နှင့်အသားမှာဝင်ပါ၍မျက်နှာကနှုတ်ပြိုရွှင်လန်းနေသည်လာသမျှဧည့်သည်ကိုရင်ရင်နီနီကြိုဆိုဧည့်ခံနေသည်သူ၏ဖော်ရွှေမှုကြောင့်ဧည့်သည်များမျက်လုံးတွင်နှစ်သိမ့်မှုဖြင့်သူ့ကိုကြည့်ကြသည်တက်သည်မွေးနေ့ဝဲတစ်ခုလုံး၏စတားဖြစ်နေသည်ထိုနေ့ညနေမက်ကြီးများကိုကျမသွားကြည့်သည်ဆေးရုံကဆင်းလာပြီဖြစ်၍အိမ်မှသွားကြည့်ပါသည်ထူထူထောင်ထောင်နှင့်သွားနိုင်လာနိုင်ဖြစ်နေသောမက်ကြီးများကိုတွေ့ရသည်မနက်ကပဲဦးလေးဥပဘွားကသူ့မွေးနေ့မဟင်းကားကျွေးတယ်ဆိုပြီးပို့ခိုင်းလို့ဒရိုင်ဘာလာပို့သွားတယ်အန်တီသွားသေးလားသွားပါတယ်မက်ကြီးများကသူခဏခဏသွေးစင်တတ်ကြောင်းယခုတခါလွန်၍ဆရာဝန်ကကြားကြားမထားပဲကင်ဆာဖြစ်မှာဆို၍တိမ်ထုတ်ပစ်ကြောင်းသူ့ယောဂါကိုပြပြနေသည်အေးလေနလန်ထပဲမဲတော့တော့မသွားနိုင်အောင်ပေါ့နနာနေနေနေ
မကျမ်းမှဖြစ်လာတော့စိတ်ကူရတာငွေကုန်နေလေ။အန်တီပြောတာဟုတ်တယ်။အမေကိုဒါပဲတတိပေးနေရတယ်။လိုင်သာယာမှာအလုပ်စင်ရသည်ဆိုသောသမီးလက်ကဝင်ပြောလာသည်။ညနေဆောင်မှကျမပြန်လာခဲ့ပါသည်။တညာဦးကြည်ကြည်တန်းနှင့်ဟီဟီတန်းကျမအိမ်သို့ပေါက်ချလာသည်။ဆိုင်ပေးရမဟုတ်ပါ။ထူးဆန်းသလိုဖြစ်နေသည်ညီမနှစ်ယောက်ဈေးရောက်ကပြန်လျင်ညကြဆင်းတွေ့ရသည်နှင့်အားကြသည်မဟုတ်။ဆိုင်ပိတ်ရက်မှလွဲ၍အလဲလာခဲ့သည်။ကျမကလက်ဖက်နှင့်ဧည့်ခံရင်သူတို့ကိုစကားလက်ခံပြောရသည်။အန်ဒီရဲ့လုတ်ပေါင်းဖေဖေကမိသက်ဝေကိုယူမလို့တဲ့။ဟီတန်းကထဲရိုးကြီးပြောပါသည်။ဟိုနေရများသူ့မို့အချက်မရှိတဲ့။ဖေဖေမွေးနေကိုကိတ်မို့မိထွန်းဖေဖေလက်ကိုဆွဲပြီးမှုတ်ခိုင်းနဲ့အချက်မရှိလိုက်တာ။ဟီတန်းကမတတ်မတာပြောနေသည်မိကြီးဒါရီပြောမနေနဲ့တော့အဖြစ်ကအန်တီကိုရှင်းပြမယ်ကြည်ကြည်နေနဲ့အန်တီတက်ကဖိဖိကိုတကယ်ချစ်လို့ပြုစုဖို့ယူမယ်ဆိုကြည်ကြည်တို့ခွင့်ပြုပါတယ်ကြည်ကြည်တို့ညီမကစီးပွားရေးသမားတွေတနေ့လုံးဆိုင်နဲ့အချိန်ကုန်းနေတာအိမ်မှာဖိဖိတယောက်တည်းအထီးကျန်တာနားလည်ပါတယ်ဒါပေမဲ့အန်တီတက်ကိုကြည်ရတာမယိုးဘာမယိုးတာလဲကျမကဝင်မေးမိ၏။ကြည်တန်းကကြည်ကြည်တန်းစကားကိုမစားဝင်ပြေသည်။ဖဖေးစီကသူငွေချီးတာ10သိန်းရှိပြီလေ။အတိုးလည်းမရဘူး။သူ့ရဲ့မေတ္တဝေစတိုးလဲပတ်နေတာဖဖေးငွေတွေနဲ့လေ။ကြည်တို့ကဈေးထွက်နေတာ။ဒေါ်ကြီးရွှေကပြောတယ်။သူဖဖေးစီခဏခဏလာစားစရာတွေလှုပ်လာပြီးဖဖေးနဲ့အတူစားတယ်။အခုဖဖေးစီကငွေ10သိန်းပါသွားပြီ။အခုတော့ငွေ10သိန်းပါမကဖဖေးကိုပါအပိုင်စည်းချင်လို့သူကြံစည်နေတာ။ဖေဖေကသူ့ကိုလက်ထပ်မယ်လို့တမီးတို့ဖွင့်ပြောတယ်။သူအိမ်ပေါ်ရောက်ရင်တော့ပြီပြီ။တမီးတို့ဆင်းပြေးရမှာ။ဖေဖေကလည်းဘာသဘောလဲမသိဘူး။ငါငွေ10သိန်းပြန်မရမှာတော့လူကိုသိမ်းရမှာပေါ့တဲ့။ငစားသာမြင်နေ။ငမားချိတ်ကိုမမြင်ဘူး။ကြည်ကြည်တန်းစကားဆုံးတော့ကြည်ကြည်တန်းကဝင်ပြောပြန်သည်။ဖေဖေကိုကြည်ကြည်ကပြောတယ်။ဒီ10သိန်းအတွက်နဲ့တော့ဒီမိန်းမကိုမယူပါနဲ့အဆုံးခံလိုက်ပါ။ငွေ10သိန်းသမီးတို့တလမရှာရပါဘူးလို့ပြောပြတယ်။အန်တီတက်ကအလဲအန်တီရဲ့အခုဒီစတိုးဆိုင်ကိုဟိုတရုတ်ချမ်မိန်စီကအပိုင်စီထားတာ။အဲ့ဒီတရုတ်နဲ့အတော်ကြာတွဲလိုက်သေးတာ။မယားကြီးကတိုက်ခန်းပေးရရင်ပေးရပြီစေ။သူ့ယောက်ျားနဲ့ပြန်ရင်ပြီးရောဆိုလှုပ်လိုက်တာ။ကြည်ကြည်ကြားရတာတရုတ်ကြီးစီကစိတ်ညွေတောင်ရလိုက်သေးတယ်။ဖေဖေမိန်းမယူတာကိုအပြစ်တင်တာမဟုတ်ပါဘူး။ဒီလိုဇရိုက်ရှိတဲ့မိန်းမမျိုးကိုဖေဖေမယူစေချင်တာ။ကြည်ကြည်ကမိသက်ဝေကြီးနောက်ကြောင်းကိုပြောပြသည်အဲ့ဒီတော့တမီးတို့ကဘာလုပ်မလဲကျမကသူတို့လာရင်ကိုမေးရပါသည်ညီမနှစ်ယောက်တယောက်မျက်နှာတယောက်ကြည့်ပြီးမှကြည်ကြည်တန်းကပြောသည်ကြည်ကြည်တို့မှာဝက်လုံရှိတယ်သူကအကြံပေးတယ်လीတမီးတို့ခုနေတဲ့တိုက်ကမမေဆုံးပြီးကြတဲ့ကတမီးတို့နှစ်ယောက်နှမယ်နဲ့ဖေဖေကလွှဲပေးတာမမေရဲ့လက်ဝက်လက်စားတွေလည်းတမီးတို့ရတယ်ကြည်ကြည်တို့ရောင်းနေတဲ့ဆိုင်ကတော့ကြည်ကြည်တို့ညီမအပိုင်ရောင်းဝယ်နေတာပေါ့လို့အခြေအနေမှန်ကိုအန်တီမီတက်ဝေကိုပြောတဲ့ပြီးတော့ကျမတို့ဖဖေစီကချေးထားတဲ့ငွေ10သိန်းကျမတို့မယူတော့ပါဘူးဖဖေကိုလက်ထက်ချင်းလက်ထက်ပါလက်ထက်ပြီးရင်ဖဖေကိုဒေါ်မီတက်ဝေအိမ်ကိုခေါ်သွားပါဒီလက်ရှိအိမ်ကတမီးတို့ပိုင်ဖြစ်နေပါတယ်လို့ပြောတဲ့ဝက်လုံးကကြံပြီးတယ်တမီးတို့နာမည်နဲ့လွှဲပြောင်းထားတဲ့အင်စာချုပ်မိတူကူပြီးပြလိုက်တဲ့ဒီမျိုးသမီးကတကယ်ချင်းဥပဘွားကိုလက်ထက်ပြီးအင်ခေါ်သွားမှာတဲ့သူ့စိတ်ကဒီအိမ်နဲ့ဥပဘွားအတွင်းပစ္စည်းရှိသေးတယ်ထင်ပြီးယူတာဆိုရင်တော့မင်းတို့အဖေမှသူ့ချေးထားတဲ့ငွေ10သိန်းကလွဲပြီးဘာမှမရှိတာသိရရင်မင်းတို့အဖေကိုလက်ထက်မှာမဟုတ်ဘူးတဲ့အဲ့လိုကြံပြီးတယ်ကျမမဝိလုံကြံညံကိုဘာမှမဝေပန်နိုင်ပါရီတို့ဘက်ကလည်းကြည့်ပါဦးအန်တီဒီမိန်းမအိမ်မော်တက်လာပြီးအလုံးအပိုင်စီးမှမခံနိုင်ဘူးဖေဖေငွေ10သိန်းတော့ရေဆုံးမြေဆုံးပဲသဘောထားလိုက်တယ်။ပြန်ရဖို့လဲလမ်းမမြင်ပါဘူး။ဆိုင်မှာတကယ်ထွက်ပြီးစီးပွားရှာတာတမီးတို့ညီမနှစ်ယောက်။ဖေဖေကအိမ်မှာအေးအေးနေရတာ။ရီရီတို့မိသားစုကြာပြဿနာလာရှာမှာစိုးတယ်။အခုရီရီတို့စီးနေတဲ့ SC Limited တောင်သူနဲ့ရရင်သူ့ပြေးလိုက်ရမှာ။ဖေဖေနာမည်နဲ့ထားတာဘူး။အေးပေါ့လေ။ဝိလုံကြံညာပေးတာမစိုးပါဘူး။စန့်ကြည့်ပေါ့။မဟုတ်လဲမင်းတို့ဖေကယူမှာပဲမဟုတ်လားအခုလဲလေမိသက်ဝေကငယ်သေးအမလီဘယ်ငယ်ရမလဲအသက်60နာနီးနေပြီ
Tu go du da ta lo ngā se lao tien a ra. Hi da ngā phe pyo di. E li, pa be pyo pyo. Me no phe phe khuna se jo po ji go yu re so ro. Da ke mi ta shi lo be ni ma po. Jama ga sa pyo mi di. Da ke mi ta ne la. Phe phe pi si ri lo jin lo la so ra ti ya. Wa lo ngā phe phe ma ba ma ma shi da pyo khai na li. San ji po. Jama a pyo lai di. A ra an ti o la tao ma na. Ba? Auntie ya ba lou ya ma le. Di lo ba. Wa lo pyo da mya auntie tat ko auntie pyo bi ba. Jama ma an tin twa di. Thuro kaisa jama cha mwin chin. Di tinge ma le mya po. Swe myo yin lo yin ni khin min di ro ma ma di. Da ba me mou so ma tiao lo let tu yauk cha tiao ko yu di ma a pye ma ma hou be. Ba phi yue mya tami mya ga kha kha ti ti nyin be ba le. A pho ji tiao ko yu ya di ma ဆွန် စား ကန် တခု ပဲ မိသက်ဝေ က ယောက် ျား တယောက် ယူ မည် ဆို လျှင် သူ နှင့် ရွယ် တူ ဒန်း တူ တွေ ယူ နိုင် အောင် စီးပွား ရေး ကော ရုပ် ရေး ကော ခိုင်မာ ပြည့်စုံ သူ သမီး တို့ ပြန် စဉ်းစား ပါ အောင် သူ အနေနဲ့ ဥပ ဘွား ကို တကယ် ပဲ မေတ္တာ ရှိ တာ ဖြစ် နိုင် တယ် ကျမ က ပြန် ပြော လိုက် သည် ជីជី ပြော ပြီ ပါ ရော အန်တီ ဖေဖေ ကို တကယ် မေတ္တာ ရှိ လို့ က တော့ ជីជី တို့ သဘော တူ ပါ တယ် ဒါ ကြောင့် ဒီ မိန်းမ သဘော သိ အောင် ဖေဖေ ရဲ့ စီးပွား ရေး အမှန် ကို ဝဲလုံအ ကြံဉာဏ် ပေးသလို သူ့ကို ပြောပြစီ ချင်တာ အဲ့ဒီ ဝဲလုံက သွား မ ပြော우 လား ခုကိစ္စ အန်တီ အမှု ဖြစ် နေတာ မှ မဟုတ် ပဲ ဝဲလုံ ဆိုတာက အမှု ဖြစ် ရင် ရုံး မရောက် ပဲ ကြည်ဖို့ ဂျား က ဝင် ရောက် ဆောင်ရွက် ချင် ဆောင်ရွက် မှာ အခုက ဖေဖေ လက် ထပ်ဖို့ ကိစ္စ ကို သမီးတို့ ရဲ့ သဘော အရာ ကို မိသားစု အနေနဲ့ အန်တီ တက် တည် အောင် ပြပြ ရ မှာ လी သမီးတို့ မှာ အားကိုး စရာ ဂျား လို အန်တီ ပဲ ရှိ တယ် တခုက တစုံ တရာ ဆုံးဖြတ် အဖြေ ပေးဖို့ any day ni ne mlo ba u tu ha tu blo song phyet nai ma re andy ya tu song phyet chet ko taung bo le mlo phebe che ni go da wet lon pyo thalo pya pya si chin ne phebe ye let shi che ni dai go let khan bi tu let that nai me lo a chang pyan lai chichi ro a ma kan kwat ba u chichi tan ga shin len pyo cha ba di atan cha swe nwe bi ma wet lon pyo thalo pyo yom me pyo bo jama let khan lai ba di me ta we go twa ma twe kin ၂ရက်လောက်မှာရက်ကွက်သတင်းတောက်ဒေါငွေတင်ပေါလာပြန်ပါသည်မဆုကြားပြီလားဥပဘွားဟိုမွေးနေ့တုန်းကတွေ့တယ်မိသက်ဝေနဲ့ယူရောမတယ်ကျမကဒေါ်ဆက်စုအတွက်ရဲချင်ပါသည်သူကသတင်းဦးသတင်းတူလာပေးခြင်းဖြစ်တဲ့အတွက်ကျမတိထားသည်ကိုဖွင့်မပြောပါဒါနဲ့ဒေါငွေတင်ပြောတော့မက်ကြီးများနဲ့ဥပဘွားဖြစ်နေတဲ့ဆိုကျမစကားကြောင့်သူငိုင်းသွားသည်ပြီးတော့မှစုံတခုစဉ်းစားသလိုလုပ်ပြီးပြောပြန်သည်ယောက်ျားတွေဆိုတာလူလေတွေဥပတန်ဟာရောကျမကရည်စရာကိုမေးလိုက်သည်ကျမယောက်ျားလူရိုးပါတော့ဒီဥပဘွားဆိုတဲ့သူကမုံဆိုးမနှစ်ယောက်ကိုရွေးมาပေါ့ဟိုတက်ဆိုတာကရုပ်ချော့ပစံရှိတော့အဲ့ဒီမိန်းမကိုလက်ထပ်มาပေါ့သူတို့သားဖတာတွေဟိုတလောကအတော်စကားများကြတယ်တဲ့သမီးတွေကသဘောမတူလို့တော်စကားများကြတဲ့ဒေါငွေတင်ဒီတဲ့င်းဘဲရကြတယ်ဟိုမာကြီးရွှေလီသူတို့အိမ်ကထမင်းချက်ဒရိုင်ဘာမိန်းမကပြောတယ်တနေ့ကဈေးဝယ်ရင်တွေ့ကြလို့ပြောပြတယ်အဲ့ဒီညကထမင်းစားပြီးထမင်းစပွဲမှာစကားပြောရင်စကားများကြတာသူ့မိဘကအကုန်ကြားရတဲ့ဥပဘွားကစားစရာလေးရှင်မက်ကြီးများစီကိုသူ့ယောက်ျားဒရိုင်ဘာနဲ့ပို့နေကြဆိုတော့သူတို့ကမက်ကြီးများနဲ့ထင်းနေတာအခုတော့ဖိုးကြီးကတတီလင်းလင်းဖွင့်ပြောပြီတက်ဆိုရဲဖျောင်းနိုင်ထွန်းနဲ့မိမနဲ့လက်ထက်မတည်လीကျမကရင်ထဲမှရည်ချင်ပါသည်မိသက်ဝေကိုဖျောင်းနိုင်ထွန်းနဲ့မိမဟုဒေါငွေတင်ကအမိတက်သည်ဥပဘွားတို့တားဖကြမှာဖျောင်းနိုင်ထွန်းယုံလောက်ပဲဖြစ်စေခြင်းသည်မိဘုံဖို့ပေးသူမဖြစ်ပါစေနဲ့ဟုမိသက်ဝေအတွက်ကျမဆုတောင်းမိသည်ပြီးတော့မာကြီးရွှေကပြောတယ်အဲ့ဒီတက်ဆိုရဲမိမကဥပဘွားစီကငွေချီတာစေသိန်းရှိပြီဆိုပဲထုံငွေတင်ကတန်တော်ဆက်ပြောပြန်သည်ကိုကြားရတော့မှကျမမှာအကွက်ဆိုင်သလိုပြောမိသည်မက်ကြီးများဥပဘွားအိမ်ဝင်ထွက်နေပြီးငွေလေး3000ချီမိတာတကယ်လည်းအပြော့ခံလိုက်ရတာနော်ထုံငွေတင်ပြောတော့ခလေးပဲရှိလို့ဖျက်ချတဲ့သဘောအခုတော့ဘလို့ဖြစ်တာလဲတက်ကငွေချီတာစေသိန်းတောင်ရှိပြီဆိုဒီလိုသွားလာနေတာထုံငွေတင်တော့နည်းနည်းမှမရိပ်မိဘူးလား तू ကားနဲ့လာတာဆိုတော့ကျမတို့မမြင်ဘူးလေ
မက်ကြီးများကခြေထောက်နဲ့ရှောက်တော့မြင်ရတာပေါ့တုံဝေတင်ကသူပြောချင်တာပြောပြီးပြန်သွားပါသည်မုတ်ဆိုးမှချင်းတူတူဖြစ်ပေမဲ့မြေကြီးပေါ်ခြေချင်းရှောက်ရသူနဲ့ကားစီးနိုင်သူတို့ပေါ်ပဝင်းကျင်အထင်မြင်ကကွာခြားလာသည်ကျမရင်ထဲမှာမက်ကြီးများရောမိသက်ဝေရောကျမနှင်းဘွားတူမျိုးတူမုတ်ဆိုးမှများဖြစ်၍အမြင်စာနာသည်သူတို့ဘွားသူတို့ရက်တီနိုင်အောင်စူးစမ်းကြသူများဖြစ်သည်စူးစမ်းပုံစူးစမ်းသည့်နီလန်ကတော့ကွာခြင်းကွာမည်ငယ်ရွယ်သေးသူများဖြစ်၍သူတို့အားထားရာအတွက်ဖြစ်စေရှင်နေကအချစ်ကိုမထိန်နိုင်ရင်ဖြစ်စေယောက်ျားတယောက်ကိုလက်ထက်တီကိုကျမအပြစ်မဆိုပါမုတ်ဆိုးမများလည်းအသေးနှလုံးနဲ့သွေးနှင့်သားနှင့်ဒေါငွေတင်ဆွဆွဲသောမက်ကြီးများကိစ္စကိုလည်းဟုတ်မဟုတ်ကျမတည်တည်ချာချာမသိသေးပါသို့သောဥပဘွားမွေးနေကအများမြင်ကလောက်အောင်ကြောင်စီစီအလုံးမျိုးတော့မိသက်ဝေမလုပ်သင်ဟုကျမထင်ပါသည်မိမစေးကြသည်ပေါ့ဒါကကျမအမည်ဘဲတို့ဝင်ဖြစ်စေနောက်ပတ်မှာမေသက်ဝေရိုစတိုးကိုသွားကနောက်ဖက်ရှိစတိုးပိုင်ရှင်ခန်းတွင်ကျမတာဝန်ယူထားသည့်အတိုင်းကြည်ကြည်တန်းတို့ပြောခိုင်းသောဝိလုံဤစကားကိုမေသက်ဝေကိုပြောပြလိုက်ပါသည်ညီကုန်းမှာတော့အန်တီကိုတစုံတရာဖြေပေးဖို့မလိုဘူးတက်လွတ်လပ်စွာဆုံးဖြတ်နိုင်နေတက်ဆုံးဖြတ်ချက်ကိုသူ့သမီးတွေကိုအကြောင်းပြန်ဖို့ပဲဒါပဲကျမပြောကပြန်လာခဲ့ပါသည်နောက်ပတ်ဆိုင်ပိတ်ရဲ့ညများတွင်ကြည်ကြည်တန်းတို့ညီမကျမထံလာလဲပင်မယ်မိသက်ဝေကြောင့်စကားတလုံးမှမဟာကြပါဥပဘွားကြီးကတော့နနတိုင်းမှန်မှန်လမ်းလျှောက်သည်မှာနှစ်ပတ်လည်၍87မွေးနေ့ပွဲတော်ကျင်ပါတော်မည်ကျမရင်နဲ့တစ်ခါတစ်ခါစဉ်းစားမိသည်မိသက်ဝေစရိုက်ကိုမကြိုက်၍ဥပဘွားလက်ထံမည်ဆိုသည်ကိုတမီးကြည်ကြည်တန်းနှင့်ရီရီတန်းတို့ကသဘောမတူနိုင်ကြဟုဆိုသည်တကယ်၍ရိုးရိုးသားသားရှာဖွေစားတော့နေသောမက်ကြီးများလိုငပိငချောက်ရောင်းသူကိုဥပဘွားလက်ထက်လိုပါလင်တမီးများကသဘောတူပါမည်လားရွှင်လန်းချမ်းမြေပါစေ Cherry Magazine 86 May 2001နားဆင်ပေးကြတာအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့နောက်ထပ် audiobook မှာပြန်ဆုံကြမယ်နော်။ကောင်းသောနေ့လေးဖြစ်ပါစေရှင်။